ကချင်မျိုးနယ်စုဝင်လီစုတိုင်းသားတွေတပ်ဖြတ်ခံရမှုနဲ့ပတ်သက်ပြီးတောင်းဆိုသုံးသပ်ချက်ကိုမလိုက်ရောတာကြောင့်လီစုတိုင်းသား2000ဝန်းကျင်ကဒီကနေ့ဇွန်လ3ရက်နေ့မနက်ကမြကြီးနားမြို့မှာကချင်လက်နက်ကိုင်အဖွဲ့ KI ကို KIA ကိုဆန္ဒပြပွဲပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတောင်းဆိုရတဲ့အကြောင်းရင်းမှာလီစုတိုင်းသားများတပ်ဖြတ်ခံရမှုကို KIA KIO မှတရားဝင်တောင်းပန်ခြင်းနောက်နောက်မပြုလုပ်ရန်ကတိကဝတ်မပေးခြင်းအဓမ္မစစ်သားစုဆောင်ခြင်းများမပြုလုပ်ရန်စသည့်တောင်းဆိုချက်များကိုအကြောင်းပြန်လိုက်ရောခြင်းမရှိသဖြင့်ဆန္ဒထုတ်ဖော်ရတာဖြစ်တယ်လို့လီစုအမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီဒူးလေးပါတီဥက္ကဋ္ဌဦးရွှေမင်းကအခုလိုပြောပါတယ်ကျွန်တော်တောင်းဆိုချက်ကတော့ကျွန်တော်အဓိကတောင်းဆိုချက်၄ချက်ပေါ့ဗျာအဲ့ဒါကတော့ကျွန်တော် KIA KO ကနေလီစုလူမျိုးနဲ့ပြည်သူလူထုတွေပေါ့တရားဟန်စီညင်ပါနဲ့ဆက်သက်ဖြတ်တာတွေဆိုတော့တရားဝင်တောင်းပန်ရမယ်ဆိုတဲ့အဓိကတစ်ချက်ဒုတိယတစ်ချက်ကတော့နောက်နောက်ဒီလိုမတရားဖန်ဆင်းညှဉ်းပန်းတတ်ချက်မှုတွေမလုပ်တော့ပါဘူးဆိုတော့တာဝန်ယူရတယ်တာဝန်ခံပါတယ်ဆိုတော့ KAE KU ရဲ့သူရဲ့ဒါကျွန်တော်ပြည်ပူပြချက်ဒီကတော့ကျွန်တော်အဓိကဒီနှစ်ချက်ပြီးနံပါတ်3အချက်မှာတော့ကျွန်တော်အခုဆောင်ရွက်ပြီးစီးပြီးတဲ့လူမှုရေးကတော့ဒါနဲ့အားလုံးပြီးစီးသေးတာပေါ့ဗျာအဲ့မှာကျွန်တော်တို့ပြောထားတယ်တတ်ဖြတ်ခံရသူများရဲ့မိသားစုဝင်များရဲ့နှစ်နာကျင်တဲ့သူဒါကျွန်တော်တို့ရိုးရာတလိထုံတန်းဆိုင်ရာပါရယီတလိထုံတန်းဆိုင်ရာများကိုစတဲ့လူမှုရေးကိစ္စရဲ့ဆောင်ရွက်ပေးဖို့နောက်တစ်ချက်ကတော့အပိုင်လေးမှာတော့ကျွန်တော်တို့KAE KO ကနေအတင်းအတမဘုတ်စ်စုဆောင်ပါတီရတယ်မပြုလုပ်ပေးဘူးကျွန်တော်တို့2000နဲ့မှ16ကလည်းကျွန်တော်2019ခုကိုကျွန်တော်သိရှိတာတော့အတင်းအတမတက်ဖြတ်ခံရတာမတရားဖန်ဆီးတက်ဖြတ်ခံရတော့20ကျော်ပါတယ်ဒီကြားထဲမှာကျွန်တော်တို့မိုင်းထောင်လုတ်ချက်ခါရတဲ့ဒုက္ခတာပေါ်ရရောက်ပါတယ်ဒီ3နှစ်အတွင်းမှာ20ကျော်ပါပါတယ်ဆန္ဒထုတ်ဖော်ရည်မြကြီးနားမြို့ခရိုင်အားကစားကွင်းမှမနောကွင်းရှိ KIO နီးပညာအကြံပေးအဖွဲ့ယုံရှိမှဂျပန်လန်အတိုင်းလမ်းလျှောက်ဆန္ဒဖော်ထုတ်ခဲ့ကြခြင်းဖြစ်ပါတယ်။လမ်းလျှောက်ရာမှာ KIO KIA တောင်းညံ့သူအဖွဲ့ဤလက်နက်အားကိုညှဉ်းပန်းတပ်ဖြတ်မှုချက်ချင်းရောက် KIO KIA တောင်းကျန်းသူအဖွဲ့ဤလီစုလူမျိုးပေါ်လူမျိုးရေးဥတီတိုက်ခိုက်မှုချက်ချင်းရောက်မတရားဆက်ကြေးကလူဖမ်းငွေညှစ် KIO KIA အလိုမရှိKIO KIA တောင်းညံ့သူအဖွဲ့ကြဆုံးပါစေလီစုအမျိုးသားစီလုံးညီညွတ်ရေးတို့ရဲ့လီစုအမျိုးသားစိုးပတ်မှုအောင်ရမည်စသည့်ကြေးကြော်တမ်းများကိုကြေးကြော်ခဲ့ကြပါသည် KIA KIO ကိုလူသက်မှုစစ်သားအဓမ္မစုဆောင်မှုစစ်ကြေးကောက်ခံမှုနဲ့ဆန္ဒပြခဲ့ကြတာဟာလီစုတိုင်းရင်းသားတွေတောင်မကပဲကချင်ပြည်နယ်တွင်ရှိရှမ်းတိုင်းရင်းသားတွေကလည်း2013ခုနှစ်ဇွန်လကတည်းကဆန္ဒထုတ်ဖော်မှုတွေရှိခဲ့တာဖြစ်ပါတယ်ကချင်ပြည်နယ်တွင်ရှမ်းတိုင်းရင်းသားများကတမဆုံးအချိန်အဖြစ်ဗိုလ်ချုပ်ကွန်မော်မြကြီးနားငင်းချမ်းရေးဆွေးနွေးပွဲအပြန်2013ခုနှစ်ဇွန်လတွင်ဝိုင်းမော်မြို့မှာဆန္ဒထုတ်ဖော်ခဲ့ကြတာဖြစ်ပြီး2013ခုနှစ်ဒီဇင်ဘာလ20ရက်မှာလည်းပမော်ခရိုင်မန်စီဒေသအတွင်းလူသစ်စုဆောင်နေထိုင်မှုများနဲ့ပတ်သက်ပြီးလူတစ်သောင်းနီးပါးမြကြီးနားမြို့ပေါ်တွင်ဆန္ဒဖော်ထုတ်ရန်လူစုလူဝေးဖြစ်ပေါ်ခဲ့ပေမဲ့ဆန္ဒထုတ်ဖော်ခွင့်မရရှိခဲ့ဘူးလို့သိရပါတယ်2015ခုနှစ်ဇန်နဝါရီ3ရက်နေ့ကဖမ်းဆီးသူများပြန်လွတ်ရေးနဲ့အကြမ်းအမျိုးမျိုးကြောင့်တိတ်ဆုံးခဲ့သူများအားစုတောင်းအမျှဝေခြင်းများကိုမြကြီးနားမြို့စုတောင်းပြစ်ဖျားဝင်းတွင်လူ3000ခန့်ကပြုလုပ်ခဲ့ကြပါသည်။2015ခုနှစ်နိုဝင်ဘာ21ရက်နေ့မှာလဲဖာကတ်ဒေသတွင်ဥကန်ဆက်နှင့်ဦးထွန်းလွင်ရှမ်းမြို့သား2ဦးအသက်ခံရသည့်ကိစ္စနဲ့မြကြီးနားမြို့တွင်ရှမ်းတိုင်းသားများ1000ခန့်ဆန္ဒထုတ်ဖော်ခဲ့ကြပါသည်။ကချင်ပြည်နယ်တွင်ရှမ်းတိုင်းရင်းသားများစုဆောင်းခံရမှုကြောင့်2013ခုနှစ်ဒီဇင်ဘာ20ရက်နေ့ကလည်း KIA ကိုဆန္ဒထုတ်ဖော်ဖို့ကချင်ပြည်နယ်နယ်ပေါင်းစုမှမြကြီးနားမြို့တွင်လူတထောင်ခန့်လူစုလူဝေးဖြစ်ပေါ်ခဲ့ပြီးပြည်နယ်လွှတ်တော်ရင်အရေးအကြီးအဆိုလဲတင်သွင်းခဲ့ကအဆိုအောင်မြင်ခဲ့တာလည်းရှိပါတယ်ကချင်ပြည်နယ်မှာကချင်မျိုးနယ်စုဝင်6မျိုးဖြစ်တဲ့ဂျိန်းဖော်လော်ဝါလာချီဆိုင်ဝါလီစုရဝံစသည့်တိုင်းရင်းသားများပြင်ရှမ်းမျိုးနယ်စုဝင်များဖြစ်တဲ့တိုင်းလုံးတိုင်းစာတိုင်းလိုင်းတိုင်းခနီတိုင်းလေစတဲ့ရှမ်းမျိုးနယ်စုများဗမာရခိုင်ချင်းတိုင်းရင်းသားများနေထိုင်ကြပြီး2016ခုနှစ်ပြည်နယ်အစိုးရစည်ရင်းအရကချင်ပြည်နယ်မှာကချင်တိုင်းရင်းသား9,900ကျော်ဗမာတိုင်းရင်းသား4,300ကျော်ရှမ်းတိုင်းရင်းသား3,000ကျော်စုစုပေါင်းလူဦးရေ13,000ကျော်နေထိုင်ကြတယ်လို့သိရပါဗျ